ရှုခရစ်တော်ဖခင်ဟာကျမတို့ရဲ့အပြစ်အတွက်လွန်ခဲ့တဲ့နှစ်2000ကျော်ကကားတိုင်းပေါ်မှာအသေခံခဲ့တယ်။ကျမတို့ဒီအကြောင်းကိုပြောတဲ့အခါခါတိုင်းမှာကျမရဲ့အထဲမှာအလွန်မင်းဝမ်းမြောက်ခြင်းလေးခံစားရတယ်လို့တစ်ဖက်ကနေလေဖခင်ရဲ့မြစ်တာတော်ကိုလည်းအယံပဲခံစားရပါတယ်။ဘယ်နှကြိမ်ပြုတ်ပြောဘယ်နှကြိမ်ပြန်ပြီးတော့ပဲကြာကြာဒီသတင်းကောင်းဟာဘယ်တော့မှမယိုးသွားပါဘူး။အမြဲတမ်းမှာကျမတို့အတွက်အတိတ်ပဲရှိနေတယ်လာမယ့်တနင်္ဂနွေနေ့ဆိုရင်တော့သုံးရမြောက်တဲ့နေ့မှာယေရှုခရစ်တော်ဘုရားဟာရှင်ပြန်ထမြောက်ရာနေ့လည်းပဲဖြစ်ပါတယ်။အဲ့တော့ရှင်ပြန်ထမြောက်ခြင်းဆိုတာကတော့အောင်မြင်ခြင်းကိုပုံဆောင်တယ်။အောင်မြင်ခြင်းကိုမသွားခင်မှာအရင်ဦးဆုံးယေရှုသည်လူသားတစ်ယောက်အနေနဲ့ကြီးစွာသောညှဉ်းပန်းနှိပ်စက်ခြင်းကိုခံခဲ့ရတာဖြစ်တယ်။ဒီအကြောင်းအရာကိုကျမတို့ကြော်သွားလို့မရပါဘူး။ရှင်ပြန်ထမြောက်ခြင်းမလာခင်မှာယေရှုခရစ်တော်ဘုရားလောကကြီးရဲ့မှာလူသားတွေအတွက်ပေးခဲ့တဲ့အဖို့အခါကိုကျမတို့မေ့သွားလို့မရပါဘူး။ဘာကြောင့်မလို့ယေရှုကကားတိုင်ပေါ်မှာအသေခံရတယ်လေဆိုတော့ကျမတို့ဒီမှာရှိနေတဲ့ညီကောင်မောင်မတယောက်ချင်းစီလူသားတွေအားလုံးရဲ့အပြစ်အတွက်ကြောင့်ဖြစ်တယ်။ကျမတို့ပြန်ပြီးတော့ကြည့်ကြည့်မယ်ဆိုရင်ကဘာဦးချမ်းမှာလူသားလင်မယားနှစ်ယောက်ဖြစ်တဲ့အာရနဲ့အေဝဟာဖခင်ရဲ့စကားကိုနားမထောင်ခြင်းကြောင့်အပြစ်သေးကိုကျဆင်းခဲ့တယ်။အဲ့ဒီအပြစ်ရဲ့နောက်ဆက်သွေးဆိုးကျိုးတွေကဘလောက်ကြီးလဲဆိုတာကျမတို့အားလုံးလည်းကြည့်မိမှာပါသူတို့ရဲ့ပထမဦးဆုံးသားသမီးတွေဖြစ်တဲ့အကာအိနာနဲ့အာဗီလာကိုပင်ကြည့်မယ်ဆိုရင်သူတို့ဟာအချင်းချင်းပြန်ပြီးတက်တဲ့အခြေအနေတွေဖြစ်လာအဲ့တော့အပြစ်ကအမြဲတမ်းမှဆိုးရွားတဲ့ရလက်တွေကိုယူဆောင်လာပေးတယ်အပြစ်ကကိုယ်ပဲထိခိုက်နေတာတော့မဟုတ်ဘူးပဝင်းကျင်ကလူတွေကိုလည်းဖျက်ဆီးပစ်တယ်ဆိုတော့ကျမတို့မြင်ရတယ်အဲ့လူသားမျိုးတွေကအပြစ်ထဲမှာကြဆင်းပြီးကလေးရတယ်။ကဘာကြီးတစ်ခုလုံးကကောင်းဖို့ထဆိုးဖို့ပဲဖြစ်လာတယ်။ဆိုးတဲ့လူတွေကထပ်ပြီးမွေးဖွားတဲ့သားသမီးတွေရဲ့သားသမီးတွေဟာပို့ပို့ဆိုးလာတယ်ဆိုတာကိုကျမတို့မြင်ရတယ်။ဒါကြောင့်မလို့ဖခင်ကတရက်မှာ No A ခေတ်ကာလမှာကဘာကြီးတစ်ခုလုံးကိုရေလွှမ်းမိုးပြီးတော့ဖျက်ဆီးဖို့ရန်အတွက်ပြင်ဆင်ခဲ့တယ်။ဒါမဲ့အဲ့ဒီမှာကြံခဲ့တဲ့ No A နဲ့သူ့ရဲ့အိမ်သူအိမ်သားအပေါင်းတို့ဖခင်ကသင်္ဘောကြီးထဲမှာထည့်ပြီးတော့သူတို့ကိုကယ်တင်ခဲ့တယ်။ကြံတဲ့လူတွေအားလုံးလောကမှာရှိသမျှအားလုံးဟာတော့ဖျက်ဆီးခြင်းခံရတယ်။ No A ကနေပြီးတော့ပြန်ပြီးတော့လူသားမျိုးနွယ်ကိုအသက်ပြန်ပြီးအစပြုမယ်ဆိုပြီးဖခင်ကပြင်ဆင်ခဲ့။ဒါပေမဲ့လည်း No A ကနေဆက်ပြီးစဉ်သက်လာတဲ့လူတွေဟာလည်းပြည့်စုံတဲ့လူတွေမဟုတ်ပြန်ပါဘူး။သူတို့အားလုံးကလည်းပြန်ပြီးတော့ဖောက်ပြန်ကြတယ်။အဲ့ဒီမှာတော့လူတွေကအပြစ်ကဖခင်ရဲ့ရှေ့မောက်မှာအယံများတယ်။မှားယွင်းတဲ့ဖခင်တွေကိုပဲလင်သူတို့ကကိုးဝေနေကြရဆိုတော့မြင်ရတယ်။အဲ့ဒီထဲကနေအာဗြဟံဆိုတဲ့လူကိုဖခင်ကတီးသန့်ရွေးကောက်ခဲ့တယ်။သူနဲ့အာဗြဟံကနေပြီးတော့ငါမြေကြီးပေါ်မှာဘလို့အကြံစီရှိလဲ။ငါဖြစ်စေခြင်းနဲ့လူဆိုတာဘလို့ပုံစံမျိုးလဲဆိုတဲ့အရာကိုဖခင်ကချပြဖို့ရန်အတွက်အာဗြဟံကိုတန့်ရှင်းသောလူမျိုးအဖြစ်ပြန်လဲရွေးကောက်ပြီးတော့ခေါ်ခဲ့ပြန်ရော။တမက်အာဗြဟံကလည်းပြည့်စုံတဲ့လူမဟုတ်ပြန်။အာဗြဟံကိုရန်ကလည်းသူ့ရဲ့မိန်းမကိုနှမပါဆိုပြီးလိန်နေသူဖြစ်ခဲ့တယ်။သူလည်းမပြည့်စုံခဲ့ပါဘူး။အာဗြဟံရဲ့သားဣဇက်ယာကုပ်တို့ဟာလည်းမပြည့်စုံခဲ့ပါဘူး။ဒါနဲ့ဖျားသခင်ကသူတို့ရဲ့မပြည့်စုံခြင်းနဲ့မှာပင်လျင်သူတို့ဟာယုံကြည်ခြင်းနဲ့ဖျားထံကိုချင်းကတဲ့အတွက်ကြောင့်အာဗြဟံမင်းရဲ့သားဣဇက်ကနေပြီးတော့မွေးဖွားလာမဲ့သားသမီးတွေအားလုံးယာကုပ်ကနေဣသရေလကနေမွေးဖွားမဲ့သားသမီးတွေအားလုံးဟာငါရဲ့လူမျိုးနွယ်ဖြစ်မယ်ဆိုပြီးဖျားသတ်မှတ်ခဲ့တယ်။အာဗြဟံရဲ့ယုံကြည်ခြင်းကြောင့်ဖြစ်တယ်။ဒါပေမဲ့အာဗြဟံရဲ့သားမျိုးတွေဖြစ်တဲ့ဣဇက်ကနေယာကုပ်ကနေမွေးဖွားလာတဲ့သားမျိုးတွေဟာအေဂုရုပြည်ကိုအစာခေါင်းပါရကာလမှာရောက်သွားတယ်။ယောသတ်အဖင်ရောက်သွားတယ်။အဲ့ဒီချိန်မှာဖခင်ကဣသရေလလူတွေကိုအေဂုရုပြည်မှာရေရှည်ထားဖို့မဟုတ်ပါဘူး။ဒါပေမဲ့လေအေဂုရုပြည်မှာသူတို့ကနှစ်ပေါင်း430ကြာသွားတယ်။နှစ်ပေါင်း430ကြာသွားတဲ့ချိန်မှာအေဂုရုရှင်ဘုရင်ဖာရောကဣသရေလလူတွေကိုအလုံးညံ့မနှိမ့်ဆက်တယ်ဆိုတော့ကျမတို့မြင်ရတယ်။အဲ့တော့အဲ့ဒီအချိန်မှာဖခင်ကသူ့ရဲ့လူတယောက်ဖြစ်တဲ့မောရှေဆိုတဲ့လူကိုပေါ်ထွန်းစေတယ်။မောရှေဟာဣသရေလလူတွေကိုဒီအေဂုတုပြည်ကနေကယ်နှုတ်ပြီးဂရိတော်ပြည်ဖြစ်တဲ့ခါနန်ပြည်ကိုခေါ်ဆောင်သွားခဲ့တယ်။ဒီအပြစ်ပြစ်တွေကြည့်မယ်ဆိုလို့ရှိရင်လာမယ့်အနာဂတ်ကျမတို့ယခုလက်ရှိဓမ္မသစ်ခရိယန်တွေကျမတို့လက်ရှိအသက်တာအတွက်ပုံရိပ်အဖြစ်ဖြစ်ပျက်ခဲ့တာဖြစ်တယ်။ခါနန်ပြည်ဆိုတော့သာရကောင်းရင်ပုံကဲ့သို့ပုံဆောင်တာဖြစ်ပြီးတော့ကေတင်ပေးတဲ့မောရှေရဲ့ယေရှုခရစ်တော်ကိုပုံဆောင်တာဖြစ်တယ်။အဲတော့မောရှေကလည်းပြည့်စုံခဲ့တဲ့လူတယောက်မဟုတ်ခဲ့ပါဘူး။သူကိုယ်တိုင်မှလည်းအားနေချက်ရှိတယ်။လူတက်ဖူးတယ်။သူ့ရဲ့လူဣသရေလလူကိုအ
အဲကုတူလူတယောက်ကညှဉ်းပန်းနှိပ်စက်လို့ဆိုပြီးတော့သူတက်ခဲဖူးတယ်မပြေစုံပါအဲသူ့ကိုလေဖရာသခင်ကသူ့ရဲ့ဖရာကိုနာခံခြင်းကြောင့်အသုံးပြုခဲ့မောရှေကိုတိုင်းခါနပြေကိုဝင်ခွင့်မရခဲ့မပြေစုံတဲ့လူသားကဘလို့မှလူအချင်းချင်းမပြေစုံတဲ့လူအချင်းချင်းကိုကယ်တင်ဖို့ရမဖြစ်နိုင်ဘူးဆိုတာကျမတို့ဓမ္မဟောင်းတစ်ခုလုံးကိုကြည့်မယ်ဆိုရင်မြင်တွေ့ရတာဖြစ်တယ်အဲ့တော့မောရှေကဖျားသခင်ရဲ့လူတွေကိုအေဂုတုပြရနေခေါ်ထုတ်ခဲ့ပေမဲ့သူဟာပြည့်ညတ်တော်တွေကိုပေးခဲ့တဲ့လူဖြစ်ပေမဲ့သူကိုယ်တိုင်ကတော့ခါနန်ပြည်တွေကိုမဝင်ရဘူးဆိုတာကျမတို့မြင်တွေ့ရတာဖြစ်အဲ့ဒီမှာမိုးရှေကပြည့်ညတ်တော်တွေကိုပေးတဲ့သူဖြစ်ဖျားကအသုံးပြုခဲ့တယ်အဲ့ဒီကာလမှာမိုးရှေကဣသရေလလူတွေကိုပြည့်ညတ်တော်ဖျားသခင်ထံကနေလာတဲ့ဖျားသခင်ရဲ့နှလုံးသားဖျားသခင်ဖြစ်စေခြင်းနဲ့ standard စံချိန်တွေကိုဖော်ပြတဲ့ပြည့်ညတ်တော်လူသားတွေကိုပေးခဲ့တယ်ကျမတို့ဒါတွေအားလုံးကိုကျမတို့ထွန်းမြကြံဝတ်ပြုရကြံတရားဟောရကြံမှာကျမတို့ပြန်တွေ့နိုင်တယ်အဲ့ဒီမှာဣသရေလလူတွေဟာလေအဲ့ဒီအရာတွေကိုဝန်ခံမမယ်လို့သူတို့ဂရိပေးပေမဲ့တကယ်တမ်းကျတော့လေသူတို့မဝင်ခံနိုင်ပြန်မှုဖြစ်တယ်အဲ့မှာဘာကိုမြင်တွေ့ရလဲဆိုတော့ပြည့်ညတ်တော်တွေဟာဖရာရဲ့စံချိန်ဖြစ်ပေမဲ့လူတွေကလိုက်နာနိုင်သလားဆိုရင်မလိုက်နာနိုင်ဘူးလူတွေဟာဖရာသခင်ပြည့်ညတ်တော်စပြီးပေးတဲ့နေ့ပြည့်ညတ်တော်ဆေးပါကောင်းနော်ဖရာသခင်နဲ့မိုးရှေကတောင်ပေါ်မှာတွေ့ပြီးတော့ပြန်ဆင်းလာတဲ့အချိန်မှာပေးတဲ့အချိန်မှာတော့မှလူ3000ပေးတယ်ဘာဖြစ်လို့လဲပထမဦးဆုံးပြည့်ညတ်ဖြစ်တဲ့ငါမတပါအခြားသောဖရာကိုမကိုးကွယ်နဲ့ဆိုတဲ့ပြည့်ညတ်ကိုပေးပေးခြင်းနဲ့မှာပဲစပြီးဖောက်တယ်နွားယုတ်ကြီးလုတ်ပြီးတော့ဒါငါတို့ဖရာပါဆိုပြီးတော့ကိုးကွယ်နေကြအဲ့နေ့မှာပဲဖရာရဲ့အမျက်တော့တက်ရောက်ပြီးသူတို့အချင်းချင်းပြန်တိုက်ကြတာလူ3000တေးသွားတယ်အဲ့တော့လူသားဟာပြည့်ညတ်တော်ကိုကိုယ့်ရဲ့အားထုတ်ကြိုးစားမှုနဲ့လိုက်မယ်ဆိုရင်မလိုက်နိုင်ဘူးဆိုတာဘုရားသခင်ကဖော်ပြခဲ့ပြီးဖြစ်တယ်ပြည့်ညတ်တော်တွေကတော့အယံကောင်းပါတယ်ပြည့်ညတ်တော်တွေကတော့အယံကိုဘုရားသခင်ရဲ့တန့်ရှင်းခြင်းကိုဖော်ပြနေပါတယ်ဒါပေမဲ့လေလူသားရဲ့နှလုံးသားကအဲ့ဒီပြည့်ညတ်တော်တွေကိုလိုက်နာနိုင်လောက်အောင်စဉ်သက်မဖြစ်ဘူးလိုက်နာနိုင်လောက်အောင်မတန့်ရှင်းမှုဖြစ်နေအဲ့တော့ဘုရားသခင်ကလူသားတွေအားလုံးတို့လွတ်မြောက်နိလန်ကိုပြင်ဆင်ခဲ့အဲ့ဒါကတော့ယေရှုခရစ်တော်ဘုရားယေရှုခရစ်တော်ဘုရားဟာကျမတို့ရှင်မသဲခရစ်ဝင်မှာစပြီးတော့သူ့ရဲ့အကြောင်းကိုကျမတို့စပြီးတော့မြင်ရတယ်ယေရှုကလောကကိုလာတာဘာအတွက်လာလဲလူသားမျိုးနွယ်တစ်ခုလုံးကိုကယ်တင်ဖို့ရန်အတွက်ဖြစ်တယ်ဟာလေလုယာအာမင်ကဘာဦးကျမ်းအခန်းကြီး3နဲ့ကနေပြီလင်ကြိုတင်ပြီးတော့ပြောထားပြီးသားဖြစ်တယ်ကျမနဲ့အတူကြည့်အောင်ကဘာဦးကျမ်းအခန်းကြီး3အငယ်15မှာ1 2 3တင်းနဲ့တင်းမိမကို၎င်းတင်းဤအမျိုးအနွယ်နှင့်မိမဤအမျိုးအနွယ်ကို၎င်းငါသည်ရံညိုးဖွဲ့စီမည်သူသည်တင်းဤခေါင်းကိုကျိတ်လိမ့်မည်တင်းသည်သူဤဖနှောက်ကိုကျိတ်လိမ့်မည်ဟုမိန့်တော်မူ၏ယေရှုခရစ်တော်ကကားတိုင်းပေါ်မှာသူဟာအသေးခံရမယ်ညှဉ်းပန်းနှိပ်စက်ခြင်းခံရမယ်ဆိုတဲ့အကြောင်းကိုဒီကျမ်းစာနဲ့ကြိုတင်ပြီးတော့ပြောပြပြီးသားဖြစ်တယ်သူဒီတင်းခေါင်းကျိတ်လိုက်မြင်တင်းဒီလေသူဤဖနှောက်ကိုကျိတ်လိုက်မြင်အဲ့တော့ဒါမွေကိုဖရာသခင်ကအေဒင်ဥယျာဉ်မှာကြာစင်အာရန်နဲ့အေဝါကြာစင်ပြီးသွားတဲ့အချိန်မှာကျိန်နဲ့ချိန်စာဖြစ်တယ်မိမရဲ့အမျိုးနဲ့တင်းဟာရံညိုးဖွဲ့မိမရဲ့အမျိုးဆိုဘသူ့ကိုပြောရလဲယေရှုခရစ်တော်ကိုပြောတာယေရှုခရစ်တော်သည်သူ့ရဲ့ခေါင်းကိုကျိတ်လိုက်မြင်ဟာလေလုယာအာမင်ယေရှုမြေကြီးကိုဘာကြောင့်လာတာလဲယေရှုဘာကြောင့်ကားတိုင်းတက်ခဲ့တာလဲယေရှုဟာစာရမဏေရဲ့တကိုးတွေကိုဖြိုချဖျက်ဆီးဖို့ရန်အတွက်ဖြစ်တယ်။ကျမတို့တွေကဘာဦးအစမှာခရေရဲ့အာရနဲ့အေဝါကြဆင်းခြင်းကြောင့်စာရန်ဟာလူသားရဲ့အပေါ်မှာအစိုးရသွားတယ်။လူသားကိုသူ့ရဲ့ကျွန်တယောက်ကဲ့သို့ထိမ့်ချုပ်ထားတယ်။သူစေလို့ရစေတယ်။သူလုတ်ခိုင်းတဲ့အရာကိုလူသားဟာလုတ်ဆောင်နေရတယ်။ဒါပေမဲ့ဖျားသခင်ယေရှုဖျားသခင်ဟာအမြေကြီးကိုဆင်းကြွလာပြီးကားတိုင်းပေါ်မှာအသေးခံပေးတာဒီထိုမာနဲ့ရဲ့တကိုးတွေကိုထူးခြားဖြည့်ဆည်းဖို့ရန်အတွက်ဖြစ်တယ်။ဟာလေလုယာ။အာမင်။အဲကျွန်တော်ကိုရိန္သုဩဝါဒစာပထမဆုံးအခန်းကြီး15အငယ်59မှာဒီလိုပြောတယ်။ငါတို့သခင်ယေရှုခရစ်အားဖြင့်ငါတို့အားအောင်ခြင်းအခွင့်ကိုပေးတော်မူသောဖခင်သခင်ဤဂျေဇုတော်သည်ကြီးလှစွာတကား။အာမင်။ကျွန်တော်ကိုအောင်မြင်ခြင်းအခွင့်ကိုယေရှုခရစ်တော်အားဖြင့်ပြန်ပြီးတော့ပေးတယ်။ဘသူ့ကိုအောင်မြင်တာလဲ။စာရမဏေကိုအောင်မြင်ရသောအခွင့်မောင်မိုက်တကိုးတွေရဲ့ကြိုးကင်ထားတဲ့လောရက်တွေကနေလွတ်မြောက်ရတဲ့အခွင့်ကိုယေရှုအားဖြင့်ပေးပြီအရင်တော့ကတော့ပြည့်ညတ်တော်တွေကိုလူသားတွေကလိုက်ချင်ပေမဲ့မလိုက်နိုင်ဘာကြောင့်လဲ
နှလုံးသားမတန်ရှင်တဲ့အတွက်ဘာကြောင့်လဲမာနကသူတို့ကိုကြိုးကင်ထားတဲ့အတွက်ဒါပေမဲ့ယေရှုခရစ်တော်အားဖြင့်ထိုမာနကိုကျမတို့ဟာအောင်မြင်ပြီဖြစ်တဲ့အတွက်ဘုရားသခင်အလိုရှိတဲ့အသက်တာမှာစတင်ပြီးတော့အသက်ရှင်နိုင်လာပြီဖြစ်တယ်။ဟာလေလုယာအာမင်။နော်ပြီးတော့ယေရှုခရစ်တော်ဘုရားဟာကားတိုင်းပေါ်မှာကျမတို့အတွက်လုပ်ပေးခဲ့တဲ့အရာတွေရှိပါတယ်။နော်ဒီနေ့မှာဒီ9ချက်ယေရှုကျမတို့အတွက်လဲလှယ်ပေးခဲ့တဲ့အရာ9မျိုးအကြောင်းကိုကျမပြောပြခြင်းတယ်။ကျမတို့ဒီရောက်မေ့လို့မရဘူးဖြစ်တယ်။ကျမတို့နှစ်တိုင်းမှာလည်းခရစ်တော်ကားတိုင်းပေါ်မှာလုပ်ပေးခဲ့တဲ့အရာတွေကြောင့်ကျမတို့ပြန်လဲအောင်မေသတိရကြတယ်နေ့တိုင်းမှာအပတ်တိုင်းမှာသတိရကြတယ်ဒါပေမဲ့ကျမတို့ပြန်ပြီးသတိရဖို့လဲဒီနေ့မှာလိုအပ်သေးတယ်ဘာကြောင့်လဲဆိုထိုရာအလွန်ကြီးမားတဲ့ဆုလက်ဖြစ်တဲ့အတွက်ကြောင့်အပေါ်ရင်တိနေုံနဲ့ကျမတို့မလုံလောက်ဘူးဖြစ်တယ်ကျမတို့ဘဝထဲမှာလက်တွေ့ခံစားရသည့်အထိနေ့ရက်တိုင်းမှာကင်ဆွဲသွားဖို့ရန်အတွက်ဘုရားသခင်အလိုရှိရယ်ဟာလေလုယာအဲ့ယေရှုခရစ်တော်လုတ်ပေးခဲ့တဲ့ကြီးမားတဲ့လဲလှယ်မှု9ခုအကြောင်းကိုကျမနေဒီနေ့မှာပြောပြခြင်းနဲ့ပထမတစ်ခုကတော့ကျမတို့ဒီအရာတွေအားလုံးကဟေရှာအနာဂတိကျမ်းထဲကနေကျမတို့အဓိကထားပြီးကြည့်သွားမှာဖြစ်တယ်။ဟေရှာအနာဂတိကျမ်းအခန်းကြီး53အငယ်6မှာငါတို့ရှိသမျှသည်တိုးကဲ့သို့လမ်းလွဲလျက်ကိုလမ်းအတိတ်သို့လိုက်သွားကြသည်ဖြစ်၍ထာဝရဘုရားသည်ခတ်သိမ်းသောငါတို့၏အပြစ်များကိုသူ့အပေါ်၌တင်တော်မူပြီ။အာမင်။ပထမအဦးဆုံးယေရှုကဘာလဲလေပေးခဲ့လဲဆိုရင်ကျမတို့ရဲ့အပြစ်တွေကိုသူ့အပေါ်မှာတင်ပြီးတော့သူ့ထံကနေလာတဲ့လွတ်မြောက်ခြင်းကိုကျမတို့ကိုပြန်ပေးခဲ့တာဖြစ်တယ်။ဟာလေလုယာ။ပြောပါအောင်ကျမနဲ့အတူငါတို့ရဲ့အပြစ်တွေကိုသူ့အပေါ်မှာတင်ပြီ။အာမင်။ကျမတို့အပြစ်တင်ခြင်းမခံစားရဘာခံစားရလဲဆိုယေရှုကြောင့်ခွင့်လွှတ်ခြင်းခံစားရတယ်။ဒီမှာကျမတို့ကြည့်ကြည့်ပါငါတို့ရှိသမျှသည်ရှိသမျှဟာကျမတို့အားလုံးဖြစ်တယ်လောကမှာအပြစ်နဲ့ကင်းတဲ့လူတယောက်မှမရှိပြန်နောက်တစ်ခုပြောထားတယ်တိုးကဲ့သို့လမ်းလွဲလျက်အချို့ကပြောတယ်အောင်ကျွန်တော်မိမမလိုက်စားပါဘူးကျွန်တော်အရက်မတောက်ပါဘူးကျမကမကောင်းတာမလုပ်ပါဘူးဟုတ်ပါတယ်ဒါပေမဲ့ကျမတို့အားလုံးကတိုးလိုပဲလမ်းလွဲနေကြတယ်မဟုတ်ဘူးလားဖျားပြောတဲ့အရာနဲ့ကိုလှုပ်ချင်တာနဲ့ဆိုဘာပဲအမြဲတမ်းရွေးလျက်ရှိတယ်ကိုလှုပ်ချင်တာကိုပဲယူရရှိတာမဟုတ်ဘူးလားကျမတို့အားလုံးကကိုသူမနဲ့မိုးလင်းတာနဲ့ကိုဘာလုပ်ချင်လဲကိုဘေးသွားချင်လဲကိုဘာစားချင်လဲကိုကြိုက်တဲ့အရာကိုပဲရွေးချယ်ကြတယ်ဒါပေမဲ့ဖခင်ကကျမတို့ကိုဖန်ဆင်းထားတာဖြစ်တယ်သူ့အလိုရှိတဲ့အသက်တာမှာအသက်ရှင်ဖို့အလိုရှိတယ်အာမင်ဒါပေမဲ့ကျမတို့ကလူသားဖြစ်တဲ့အခါဘာကိုပဲရွေးချယ်လဲဖခင်သခင်အလိုရှိတာတဲ့ကိုလမ်းကိုကိုလိုက်ဖို့ရန်အတွက်ပဲရွေးချယ်ကြအဲ့ဒါကအပြစ်ဖြစ်နေပြီအပြစ်ဆိုတာဒီဖခင်စကားနားမထောင်ခြင်းဖြစ်တယ်အပြစ်ဆိုတာမကောင်းတာလုပ်တာပဲမဟုတ်အာရနဲ့အေဝါအသီးစားတာမကောင်းတာလုပ်တာမဟုတ်ဘူးတမဲသူတို့ဒီဘာကြောင့်အပြစ်ထဲကြားရောက်တယ်လို့ပြောလဲဖယားစကားနားမထောင်လို့ဖယားခင်ကမစားပါနဲ့လို့ပြောထားတယ်ကောင်းမကောင်းတိကျွမ်းရအပင်ရဲ့အသီးကိုစားခဲ့လို့ဖြစ်တယ်အဲ့တော့အပြစ်ဆိုတာကစကားနားမထောင်ခြင်းကျွန်တော်တို့အားလုံးကအဲ့ဒီအပြစ်သားဆိုတဲ့ခေါင်းစဉ်အောက်မှာရှိနေတာဘာကြောင့်လဲဆိုကိုလှုပ်ချင်တာကိုလှုပ်ကြလို့ဖြစ်တယ်မေးစတင်လေသတိထားမိပါပါကိုယ့်ရဲ့သက်တာထဲမှာဖခင်အလိုထက်ကိုယ့်အလိုကိုပို့လိုက်တယ်မဟုတ်ဘူးလားအဲ့လိုအဲ့ဒီလိုမျိုးကျမတို့ဟာလိုက်တဲ့အတွက်ကျမတို့ရဲ့အပြစ်ကအရင်ပဲများတယ်စဉ်းစားကြည့်ပါမွေးကလေးကနေအခုချိန်ထိဆိုသင်ရဲ့အပြစ်ဘယ်လောက်တောင်မှများမလဲအာမင်အဲ့ဒီအတိုင်းသာဖခင်သခင်စီရင်မယ်ဆိုရင်အပြစ်ဆိုတဲ့အရာကအမြဲတမ်းအခရှိအပြစ်ဆိုတဲ့အရာကအမြဲတမ်းစီရင်ခြင်းဒဏ်ခတ်ခြင်းဆိုတာနောက်မှရှိဘယ်တော့မှအပြစ်ကိုလုပ်ပြီးတော့မခံရဘူးဆိုတာမရှိဘူးလောကမှာတော့မှလူသက်ခဲ့တယ်ဆိုထောင်ကြတယ်ဒီလိုပဲဖခင်ရဲ့ရှေ့မှာလဲဝိညာဉ်ရေးမှာလဲဒီတိုင်းပဲအပြစ်လုတ်ထားတယ်ဆိုရင်အပြစ်ဒဏ်ဆိုတော့ပြန်ခံရမှာအားလုံးခံရမှာကျမတို့အားလုံးရဲ့အပြစ်ကဖခင်ရဲ့ရှေ့မှာရှိနေဖြစ်တဲ့အတွက်အဲ့ဒီအပြစ်တွေအားလုံးတော့ပြန်ခံရမှာဒါပေမဲ့အံ့ဩစရာကောင်းတာပါလေဆိုတော့ဖခင်သခင်ကအဲ့ဒီအပြစ်တွေအားလုံးကိုကျမတို့ရဲ့အပေါ်ကနေပြီးတော့ယေရှုအပေါ်ကိုတင်တယ်ယေရှုခရစ်တော်ကကျမတို့ရဲ့အပြစ်တွေကိုသူ့အပေါ်မှာယူဆောင်ခဲ့တယ်။ယေရှုဒီကားတိုင်းပေါ်မှာအသေခံတာဒီအကြောင်းမလားလို့သင်ခံလိုက်တာမဟုတ်ပါဘူး။တစုံတယောက်ကလာဖမ်းလို့သူဟာအဲ့ဒီခင်မှာအရင်နာမည်ကြီးတဲ့လူဖြစ်လို့အစိုးရကကြည့်လို့မရလို့သူ့ကိုကားတိုင်းတင်တက်ခဲ့တာမျိုးမဟုတ်ပါဘူး။ယေရှုဒီဘာကြောင့်ကားတိုင်းကိုတွားခဲ့လဲဆိုဂျိုတင်မီဟေရှာယကပရောဖက်ပြုတ်ခဲ့ပါတယ်။ယေရှုမပေါ်ခင်နှစ်ပေါင်းများစွာခရေကပင်လင်ဟေရှာယပရောဖက်ဟေရှာယဂျိုတင်မီပရောဖက်ပြုတ်ခဲ့တယ်။ယေရှုရဲ့သေခြင်းဟာအကြောင်းမဲမဟုတ်ယေရှုရဲ့သေခြင်းဟာကျမတို့အားလုံးရဲ့အပြစ်ကိုသူ့အပေါ်မှာယူဆောင်ဖို့ရန်အတွက်ဖြစ်တယ်။အာမင်။အာမင်ကျမတို့ရဲ့အပြစ်ကကဗလာလိုနေပေမဲ့
ဒီနေ့ကျွန်တော်တို့ရဲ့အပြစ်တွေကိုမိုးပွင့်ခဲ့သူဖြူစင်ဖို့ရန်အတွက်သူ့အပေါ်မှာယူဆောင်ဖို့ရန်အသေးခံခဲ့တာဖြစ်တယ်။ ကျမတို့ဒီအရာကိုဘယ်တော့မှမေးလို့မရအောင်ကျမတို့ရဲ့အပြစ်တင်ခြင်းခံစားပေမဲ့ယေရှုရဲ့ကျမတို့အပြစ်ကိုယူဆောင်ပေးခြင်းကြောင့်ခွင့်လွှတ်ခြင်းခံစားရပြီဖြစ်တယ်။ခမီးတော်အသက်ကိုမြင်တဲ့အခါမှာအသက်ကိုမြင်တဲ့အခါခွင့်လွှတ်တယ်လို့ဘုရားပြောတယ်။ဘာကြောင့်လဲဆိုတော့အသက်ရဲ့အထဲထဲမှာရှိရဲ့ယေရှုခရစ်တော်ကိုမြင်တဲ့အတွက်ကြောင့်။အာမင်။ယေရှုခရစ်တော်ကကျမတို့အသေခံခဲ့တဲ့အတွက်
န်အတွက်ဖခင်ကကျမတို့အပေါ်မှာအကျွေးတစ်ခုရှိခဲ့လို့လုတ်ပေးတာလည်းမဟုတ်ပါဘူး။ဒါဟာဖခင်ရဲ့မြစ်တာတော့တသက်ဖြစ်တယ်။ဖခင်ရဲ့ကျေးဇူးတော်အဲ့တော့ကျမတို့ကကျေးဇူးတော်ဆိုတော့နားမလဲရင်ဘယ်တော့မှကျမတို့ကဖခင်ရဲ့အပြစ်လွတ်ခြင်းခံစားနိုင်မှာမဟုတ်ဘာကြောင့်လဲဆိုတော့ကျေးဇူးတော်ကြောင့်သာအပြစ်လွတ်ခြင်းအခွင့်ကိုခံစားရတယ်ကိုယ့်ရဲ့ကောင်းမှုကုသိုလ်ကြောင့်ရတာမဟုတ်ဘူးအာမင်ဒီနေ့အစပြီးတော့ဖခင်သခင်ဟာကိုယ့်ရဲ့အပြစ်တွေကိုခွင့်လွတ်ပြီးဆိုတာစိတ်ချပါအာမင်ကျမတို့ကောင်းလို့မဟုတ်ဖခင်သခင်ကျေးဇူးတော်ကြောင့်ဖြစ်တယ်ဟာလေလုယာအဲဂျေဇုတော်လက်ခုပ်တီးပြီးတော့ချီးမွမ်းပါအောင်ဟာလေလုယာအာမင်အဲ့တော့ယေရှုကလည်းဒီကားတိုင်းကိုတက်တယ်ဆိုတဲ့အရာကလွယ်တဲ့ကိစ္စတော့မဟုတ်ယေရှုကားတိုင်းမတက်ခင်ညမှာဘယ်လောက်တော့စိတ်ပင်ပန်းကြီးစွာဖြစ်လဲဆိုရယ်ဂေသရှင်မဥယျာဉ်မှာသွားဆုတောင်းတာသူ့ရဲ့ချွေးတွေကသွေးကဲ့သို့မြေကြီးပေါ်ကျတယ်အလွန်စိတ်နှလုံးပင်ပန်းလွန်းလွန်းဖြစ်တယ်ဒါကတော့ကျမတို့ဒီစိတ်ပညာအရာပြန်ကြည့်ကြည့်မယ်ဆိုလို့ရှိရင်စိတ်လှုပ်ရှားမှုအယံများလို့ anxiety ဆိုတဲ့ဒီစိတ်ပိုင်းဆိုင်ရာမှာအလွန်ပြင်းထန်တဲ့ခံစားမှုဖြစ်လို့ထွက်တာဖြစ်တယ်ချွေးတွေသွေးကဲ့သို့ထွက်တယ်ဒါပေမဲ့အဲ့ဒါတော့ပင်ပန်းမှုတွေကြားမှာယေရှုကကားတိုင်းကိုရှောက်ဖို့ရန်အတွက်ရွေးချယ်ခဲ့တယ်စဉ်းစားကြည့်ပါဘာကြောင့်ယေရှုရွေးချယ်ခဲ့တာလဲခမီးတော်ကိုသူချစ်လို့ဒုတိယအနေနဲ့ကျမတို့ကိုသူတိတ်ချစ်လို့ဖြစ်တယ်အာမင်ယေရှုကကျမတို့ကိုတိတ်ချစ်လွန်းတဲ့အတွက်ကြောင့်ကျမတို့ရဲ့အပြစ်များအတွက်ကားတိုင်းပေါ်မှာအသေးခံခဲ့တယ်ကျမတို့ကိုခွင့်လွှတ်ခြင်းခံစားစေတယ်ယောမဩဝါဒစာအခန်းကြီး5အငယ်1မှာဒီလိုပြောပါတယ်ထို့ကြောင့်ငါတို့သည်ယုံကြည်ခြင်းရှိ၍ဖြောင့်မတ်ရာသို့ရောက်လျင်ငါတို့သခင်ယေရှုခရစ်အားဖြင့်ဖခင်သခင်ရှေ့တော်၌ငြိမ်သက်ခြင်းကိုခံစားရကြ၏ယေရှုဟာကျမတို့ရဲ့အပြစ်တွေကိုယူဆောင်ပေးတဲ့အတွက်ကြောင့်ဖခင်နဲ့ကျမတို့ကြားထဲမှာငြိမ်သက်ခြင်းပြန်လေရရှိပြီဖြစ်တယ်အာမင်အကယ်လို့တင်ရတက်တာထဲမှာဖခင်နဲ့တင်ကြားထဲမှာယခုချိန်ထိငြိမ်သက်ခြင်းမရသေးဘူးဆိုတဲ့လူတွေဖခင်ငါ့ကိုမချစ်ဘူးဖခင်ငါ့ကိုဆွန့်ပစ်တယ်ငါဖခင်စီကိုလာဖို့ရန်အတွက်ဝင်လေးတယ်ငါမတက်နိုင်ဘူးလို့မြင်နေတဲ့သူတွေကားတိုင်းကိုပြန်ကြည့်စေခြင်းတယ်ကိုယ့်ရဲ့ကောင်းမှုကုသိုလ်ပေါ်မှာမမိခိုးပါနဲ့ကားတိုင်းကိုပြန်ကြည့်စေခြင်းတယ်ယေရှုအပြစ်လွတ်ပေးခဲ့တဲ့အရာကိုပြန်မြင်အောင်စေခြင်းတာဖြစ်တယ်အာမင်နမတဲ့လဲလေမှုကတော့ကျမတို့ရဲ့အပြစ်နဲ့သူ့ရဲ့ခွင့်လွှတ်ခြင်းကိုလဲလှယ်ပေးခဲ့တယ်ကျမတို့ရဲ့အပြစ်နဲ့မှသူ့ဖြောင့်မတ်ခြင်းကိုလဲလှယ်ပေးခဲ့တယ်ကျမတို့ရဲ့အပြစ်တွေအားလုံးကိုသူယူဆောင်သွားပြီပြောပါဦးငါ့မှာအပြစ်မရှိတော့ဘူး bye bye hallelujah အပြစ်တွေအားလုံးကိုယေရှုယူဆောင်သွားပြီဖြစ်တယ်ဒုတိယလဲလှယ်မှုကတော့ကျမတို့ဟေရှာယအခန်းကြီး53မှာပဲအငယ်4နဲ့5မှာကျမတို့မြင်ရတယ်ဖတ်ကြည့်အောင်သို့တော်လေထိုသူသည်ငါတို့အနာယောဂဝေဒနာများကိုယူတင်ဆောင်ရွက်လေ။ဒဏ်ခတ်တော်မူခြင်းကို၎င်းဖျားသခင်ဆုံးမ၍နှိမ်ချတော်မူခြင်းကို၎င်းခံရသောသူဖြစ်သည်ဟုငါတို့သည်ထင်မှတ်ကြပြီ။ထိုသူသည်ငါတို့လွန်ကျူးခြင်းအပြစ်များကြောင့်နာကျင်စွာထိုးခြင်းနှိမ့်ဆက်ခြင်းကိုခံရလေ။ငါတို့၏ငြိမ်သက်ခြင်းချမ်းသာကိုဖြစ်စေသောဆုံးမခြင်းသည်သူ့အပေါ်သို့ရောက်၍သူခံရသောဒဏ်ချက်အပြင်ငါတို့သည်အနာပြောက်လျက်ရှိကြ၏အာမင်ဒုတိယယေရှုလဲလှယ်ပေးတဲ့အရာကတော့ကျမတို့ရဲ့နာကျင်ခြင်းတွေအလုံးကျမတို့ရဲ့ယောဂဝေဒနာတွေအလုံးကိုသူ့အပေါ်မှာယူတင်ပြီးတော့ကျမတို့ကိုသူ့ထံကလာတဲ့ကျမ်းမာခြင်းကိုပေးခဲ့တယ်ပြောပါအနာယောဂများကိုယူတင်လေ၏အာမင်အဲယေရှုကတင့်ရဲ့ကျမ်းမာခြင်းကိုအရေးကြီးတယ်လို့မြင်ပြီးတော့ကားတိုင်းပေါ်မှာနာကျင်စွာထိုးနှက်နှိပ်စက်ခြင်းကိုခံခဲ့တယ်။ယေရှုကကျမတို့ကိုကျမ်းမာစေခြင်း။တို့လူတွေကဘုရားကငါ့ကိုသေခြင်းကပဲသာဝရတက်ကိုပေးတာပဲရှိတာ။ငါကဒီလောကမှာနေတဲ့အခါမှာမကျမ်းမာမနဲ့နေရဦးမှာပေါ့ထင်တဲ့လူတွေရှိရင်ယေရှုကကျမတို့ကိုကျမ်းမာစေခြင်းတာသေချာတယ်။ညီကြီးမှသူအသက်ရှင်တဲ့အချိန်မှပင်လေနေရာတကာမှာတွားပြီးတော့လူတွေကိုကြမ်းမာစီခဲ့တယ်ဆိုတော့ကျမတို့မြင်တွေ့ရတယ်မဟုတ်ဘူးလား
အာမင်ယေရှုကအကယ်လို့ကျမ်းမာခြင်းကအရေးကြီးတယ်လို့မမြင်ဘူးဆိုသူဒီကိစ္စနဲ့ပတ်သက်ပြီးအမှုဆောင်စရာမလိုဘူးယေရှုကမြို့နယ်တကာကိုသွားတယ်သွားတဲ့နေရာတိုင်းမှာအနာရောဂါငြိမ်းခြင်းလုပ်တယ်ယေရှုကနေရာတိုင်းမှာနှက်ဆိုးမနှင်ထုတ်ပေမဲ့နေရာတိုင်းမှာအနာရောဂါငြိမ်းခြင်းလုပ်တယ်ဆိုတာကျမတို့မြင်ရတယ်ဒါကြောင့်ယေရှုသည်ကျမတို့ကိုကျမ်းမာစေခြင်းနဲ့ပြုတ်ပေါင်ကျမနဲ့အတူဖခင်ငေါ့ကျမ်းမာစေခြင်းနဲ့ဟာလေလုယာဒါကြောင့်မလို့သူမြေကြီးမှာနေတဲ့အချိန်မှာကျမ်းမာစေတယ်လို့သူကားတိုင်းကိုတက်တဲ့အခါမှာလေရွရွသေးခြင်းနဲ့သူဟာသေခံခဲ့တာမဟုတ်ဘူးသူကနော်အစိတ်တော့ပြီးသေးတယ်လို့လွယ်လွယ်လေးနဲ့သေခဲ့တာလည်းမဟုတ်ဓာတ်ထိုးပြီးသေးတယ်လို့လွယ်လွယ်လေးနဲ့သေခဲ့တာလည်းမဟုတ်ဘူးယေရှုရဲ့သေခြင်းကတက်ကိုထူးဆန်းတယ်ယေရှုရဲ့သေခြင်းကအလွန်အဓိပ္ပာယ်ရှိတယ်ယေရှုကဘာလို့ချင်းခံရလဲနာကျင်စွာထိုးနဲ့နှိပ်စက်ခြင်းကိုခံရတယ်ဒီကြောင့်လေးကိုကျမအနေငယ်ပြောပြခြင်းလေပြန်လည်ပြီးတော့တတိယစီခြင်းလေကားတိုင်ကိုသွားတဲ့လမ်းမှာယေရှုကပထမဦးဆုံးစစ်သားတွေရဲ့သူ့ကိုဂေဇရှင်မှာဥယျာဉ်မှာလာပြီးတော့ဖမ်းတယ်ဖမ်းပြီးတော့ဘေးကိုပို့လဲဆိုတော့ကာယဖရဲ့အိမ်ကိုပို့တယ်ယေပရောဟိတ်မင်းကာယဖကျမပြီးခဲ့တဲ့အင်္ဂါနေ့ကလည်းပြောတယ်အဲ့ဒီခေတ်မှာယေပရောဟိတ်တွေကကောင်းတဲ့ယေပရောဟိတ်တွေမဟုတ်ဘူးဖြစ်တယ်ယောမရှင်ဘုရင်ကခန့်အပ်ထားတဲ့သူတို့နဲ့အစဉ်ပြေတဲ့အလွန်အကျဉ်းစားရတဲ့ယိုယွင်းနေတဲ့ယေပရောဟိတ်တွေဖြစ်ပါတယ်အဲ့ဒီဒီမှာကာယဖဆိုတဲ့ယေပရောဟိတ်ပါတယ်သူကယေရှုကိုအမှုစစ်တဲ့အခါမှာသူရောအဲ့ဒီမှာရှိတဲ့ဘာသာရေးခေါင်းဆောင်တွေဖာရိရှဲတွေကျမ်းပြူစရာတွေအားလုံးကယေရှုကိုပြည့်ရည်ပြုကြတယ်ယေရှုကိုအချို့ကကြိုက်တယ်အချို့ကဇဒွေးနဲ့ထွေးတယ်ယေရှုကိုဟားတိုက်ကြတယ်ကဲ့ရဲ့ကြတယ်မထီမဲမြင်ပြုကြတယ်အဲ့ဒါယေရှုခံရတယ်ပြီးလဲပြီးတော့သူကဘုသူစီကိုအပ်လိုက်လဲဆိုတော့ယောမပြီးလဲမင်းစီကိုအပ်လိုက်တယ်ပိလမင်းကယေရှုကိုကြည့်တဲ့အခါဘာပြမမရှိဘူးမြင်လဲမြင်ရောအဲ့ဒီမှာလဲသူ့အမှုစစ်တယ်အမျိုးမျိုးသောမေးခွန်းတွေမေးတယ်ပြီးတဲ့အခါယေရှုကိုဘေးကိုပြန်ပြီးတော့ပို့လိုက်တယ်ဆိုလို့ရှိရင်ဟေရုမင်းစီပြန်ပို့လိုက်ဟေရုမင်းကလည်းအဲ့ဒီမှာနော်စစ်တယ်စစ်ပြီးတော့ယေရှုကိုဟားတိုက်တယ်ရိုက်နှက်ကြတယ်အချို့သောလူတွေကယေရှုကိုမထီမဲမြင်ပြုကြတယ်ဒီလိုမျိုးညောင်းများစွာသောစိတ်ပိုင်းဆိုင်ရာနာကျင်မှုတွေမိတ်ဆွေသူလူတယောက်ကပဲဟာတိုက်တာမဟုတ်ဘူးလူနှစ်ယောက်ကပဲဟာတိုက်တာမဟုတ်ဘူးအုပ်စုဖွဲ့ပြီးတော့တနေရာပြီးတနေရာတနေရာပြီးတနေရာမှာတိုက်ခိုက်ကြတာဖြစ်တယ်ဘလောက်နှလုံးသားကြေကွေးမလဲဒီအပြင်အဲ့ဒီဟေရုမင်းကသူလည်းမဖြေရှင်းတတ်တဲ့ခါယေရှုကိုဘေးကိုပြန်ပို့လိုက်တယ်လေဆိုလို့ရှင်ပိလမင်းစီပြန်ပို့လိုက်တယ်ကြည့်ပါယေရှုကတညထဲမှာခရီးမြောက်များစွာနှင်ခဲ့ရနေရတနေရတဲ့တနေရလည်းနီနီလေးမဟုတ်ဘူးအဝေးကြီးလမ်းလျှောက်ရတယ်အဲ့ဒီနေရမှာတော့မှသူ့ကိုဟားတိုက်တဲ့လူတွေသူ့ကိုမထီမဲမြင်ပြုတဲ့လူဇဒွေးနဲ့ထွေးတဲ့လူတွေရိုက်ပုတ်တဲ့လူတွေအပြည့်ရှိနေတယ်နောက်ဆုံးမှာပိလမင်းကယေရှုကိုကယ်ဖို့ကြိုးစားတယ်ယေရှုကအပြစ်မရှိဘူးဒါပေမဲ့လည်းယောမရှင်ဘုရင်ဖြစ်တဲ့အတွက် तू ကလည်းပဲအရင်ကောင်းတဲ့လူတယောက်တော့မဟုတ်လူတွေရဲ့အကြိုက်ကို तू ကလုပ်ပေးချင်တာဣသရေလလူတွေရဲ့အကြိုက်ကို तू ကလိုက်ချင်တာဖြစ်တဲ့အတွက်ဣသရေလလူတွေတောင်းဆိုတဲ့အတိုင်းပဲယေရှုကိုကားတိုင်းတင်ပြီးသတ်ဖို့ရန်အတွက်ဆုံးဖြတ်ခဲ့။အဲတော့ယောမတွေရဲ့လက်ထဲမှာယေရှုကအသေးခံခဲ့ရတယ်။ယောမလူတွေကယေရှုကိုရိုက်နှက်ကြတယ်။ယောမစစ်သားတွေယေရှုရိုက်နှက်တဲ့အရာကျွန်တော်တို့ The Passion of Jesus Christ မှာမြင်ဘူးတယ်မလား။မြင်ဘူးတယ်နော်။အဲတော့အဲ့ဒီမှာကျွန်တော်တို့မြင်ရတာကဒါဒီပြောရမယ်ဆိုလို့ရှိရင်ဒါရိုက်တာကအကောင်ဆုံးယေရှုရဲ့ခံခဲ့ရတဲ့အရာကိုသူအတက်နိုင်ဆုံးဖော်ကျူးထားတာဖြစ်တယ်။ဒါပေမဲ့သူဖော်ကျူးထားတာထက်အစပေါင်းမြောက်များစွာယေရှုဟာခံခဲ့ရတယ်။အဲ့မှာ तू ကယေရှုနာကျင်မှုတွေ၊အော်ဟစ်မှုတွေက तू ထည့်ထားတာလူသားတစ်ယောက်အနေနဲ့ခံစားနိုင်သလောက်ပဲကျမတို့ထည့်ထားတာဖြစ်တယ်။ကျမတို့ကြည့်ရှုသူတွေ၊ပရိသတ်တွေအနေနဲ့ခံစားနိုင်သလောက်ပဲ तू ထည့်ထားတာ။ဒါပေမဲ့အပြစ်မှာတကယ်ဖြစ်ပျက်တဲ့အရာဟာဒီထက်အဆပေါင်းများစွာပိုဆိုးတယ်။ဘယ်လောက်ထိဆိုးသလဲဆိုရင်ယောမစစ်သားတွေကကဘာမှအကြမ်းကြုတ်ဆုံးမှုတွေဖြစ်တယ်။အဲ့ဒီပြင်ယေရှုကိုရိုက်နှက်တဲ့အခါမှာသူတို့သုံးတဲ့ဒီကြာပုတ်အဲ့ဒီကြာပုတ်ကကဘာပေါ်မှာအရက်ဆက်ဆုံးလူတွေကိုညှဉ်းပန်းနှိပ်စက်တဲ့လက်နက်ဖြစ်တယ်။လူတက်တဲ့လက်နက်မဟုတ်ဘူးလူတက်တာကမှဒါတို့တနတ်တော့ဟုတ်လား။ဒါတွေမဟုတ်ဘူး။ညှဉ်းပန်းနှိပ်စက်တဲ့လက်နက်ဆိုတာကလေမသေးအောင်ဒါပေမဲ့လေအရန်ခံရအောင်လုပ်တဲ့လက်နက်မျိုးဖြစ်တယ်။
Aro, ari jaboga kababoma, Niemen is a de kama, a yes a song, a chancho song, lana to coop it. Ari lana go, don't you? Ari jaboma, jamarima pomli piat hare, no, tuha, jo, go jo bar. Ari jory a tama pashile solution, then su jory sheet. Then is she, shine at her, a joe at the leather net load hare, piro, a boma, di, tani, tat hare. Aitaniha, Luo Jide a kama, Luya canaku, tati, wayang nine a tea, a suri bar. Aitin, three joe at yan shire, to a lutia with jide a kama, a poani, out a tea, tea kainine. Sadiba, yishu di, a la bien tani, jangna chingu kaya. Yang like a car carima. I didn't need a Louis canacore win no abiro. Piamiro sway like lotion, Eddie a tazari, a comum piambala. Balauti Pilezoe. Yeshu a changing yai be now soma. Yeshu crito ye go canama. Chi chazia, no let chazia. Niali the niara machido. A ye gonzura the kuma machido re a tea. ยายแน่ชินคันตัววิดีโอเเละมาတော့ยายแน่ชินคันน่ะล่ะอาจารย์ๆเลนี่เว้ยจมารุเมียอ่ะอะเป้สุราปုံโผล่ไม่ยะลูกเมคอัพเสียแล้วปုံโผล่ไม่ตัดတော့ลูกพี่ก้องผิดနိုင်เลยแต่หมวยจี้จี้อ่ะเลลูเตี่ยวอเนเนี่ยเมียนลูกไม่ก้องมาซูลูกเลยพี่ก้องผิดနိုင်เลยไดเรคเตอร์ก็เอาที่ปုံมาพอแค่แต่เมดิเกะอะเป้มายีชูอ่ะบลาดิยายแน่ชินคันอ่ะเลยสวยตะโกลงมาเล็ดชะเสียไม่ชิเอายายคัน အဲ့ကျွန်မဒီမှာဗီဒီယိုလေးတစ်ခုပြချင်တယ်ပုံမှန်အဖြစ်ယူရလူတွေကယိုင်အဲ့လိုမျိုးသူတို့မှလည်းယူပုံမှန်ပေါ်လို့ဆိုလေယိုင်နှစ်ချင်းခံရတယ်လေနော်30နဲ့6ချက်သူကယိုင်ခံရတယ်ဆိုတော့အကြောင်းပြောထားတယ်အဲ့တော့ယူရလူတွေကအချင်းချင်းတရားစီရင်တဲ့အခါမှာလည်းအဲ့လိုဂျာပွန်းနဲ့ယိုက်ပြီးတော့လုပ်တယ်ဆိုတော့ကျွန်တော်တို့တွေ့ရပါတယ်ဒါပေမဲ့30ခုချက်ပဲယိုက်တယ်ဘာလို့လဲဆိုတော့40ယို
Sunzan, ya, allow a yay. I mean, Yeshu, yite luriga, Uralum, hobu, Yoma luri pit, down me bane. Yoma luria, Uralit, a po yesterday, po chancho day, Balonianze, a malays, or through Gongam de luri pit, or through her, a chap on yas or yay. Timajama, video lipiare, a chill lazy, a kelumia, Yeshu, yite, so ye. Balauti co canama, Danyari p malays, re yali, chijiba. Maiswe Yeshu Christo Phaya Kana ko ta khu lo ma cha sia niya ta khu law ma shi de a thi ata ri a kong lo pe thwat twa de pwin lit twa de a ri ya ni twe ri ya de lo ho cha la twe ko khana ye twe jo myin ni daw myin ya de a thi jmaru ro khu ye bya phong tha de twa jmaru ri a the de ya kali sa ri lu ri ma myin ya Jamari at here, three jolly lurim me. Dame, eh, a tazari, alum petra toareca. Yoma lua, shetia, and not dea, a leja yida, pit. Cayare lua, a leja macaya, yide lua, a leja yida, palama, yida, pim man the lazoe. Any my yeshu, yide camale, video rema, drip, mala,
ดูเลยท้าวใครน่าเลยเจ้าโตมาเล็กกว่าแต่จะขัดท่าเลยลูกลูกไม่ยาวอย่าเลยคู่ขันลูกไม่ยาวยัยที่อายามาโยงลูกไม่ยาวอัตตาจะจีขันมวยนั่นลูกท่าอะไรเช่นอันนี้เป็นอันนี้ชีนามท้าพี่ลูกยัยที่ขามาเลยยัยมีเลยเจ้าโตนี่สิพี่น้ามาเอามาจำเรียนเลยสิเราเยชูยัยที่ขามาอันนี้จะพูดยัยที่อายาประมาณที่ตัวเทนเลยสุเยชูชีนามท้าเลยเจ้าโตมาตัวเทนจำเรียนมาตัวเทนကျွန်တော်ပြီးခဲ့တဲ့နှစ်တည်းမှာ Israel ကိုကျွန်မနှစ်ကြိမ်ရောက်ခဲ့ပြီ။သွားတဲ့ခါမှာဒီယေရှုခရစ်တော်ဖျောက်တရားစီရင်တဲ့နေရာလို့မှတ်တမ်းတင်ထားတဲ့နေရာမှာအဲ့မှာကြောက်တုံးကြီးတစ်ခုရှိရယ်။အဲ့ကြောက်တုံးက2000ရှိပြီ။ယေရှုခစ်ခရဲရှိတဲ့အရာလို့သူတို့ပြောတယ်။အဲ့မှာဘာတွေရှိလဲဆိုရိုက်နှက်ထားတဲ့ဒဏ်ရာတွေရှိ။အဲ့မှာကျွန်တော်ရဲ့ထိုးကိုက်ကဘာပြောပြလဲဆိုစဉ်းစားကြည့်ပါတဲ့။ကြောက်တုံးမှာတော့မှဒဏ်ရာထင်တဲ့အထိသူတို့ရဲ့ကြာဖို့ကပြင်းတယ်ရိုက်တာလူရဲ့ကိုခန္ဓာမှာအဲ့ဒီပြင်းအမျိုးနဲ့ရိုက်ဘလောက်တောင်နာကျင်မလဲယေရှုကအဲ့ဒီအတွက်ကျမတို့အတွက်သူခံခဲ့တာဖြစ်တယ်အဲ့ဒီသူ့ရဲ့ခန္ဓာကိုယ်တစ်ခုလုံးမှာသွေးတွေအားလုံးထွက်တယ်ရေဓာတ်တွေအကုန်လုံးခမ်းသွားတယ်သွေးဆိုတာအထွက်လွန်နေဆိုလို့ရှိရင်အားလုံးလည်းသိရတဲ့အတိုင်းပဲလူကဘာဖြစ်လာလဲမူးမေ့ချင်လာတယ်ဟုတ်လားအဲ့ဒီပြင်းလူရဲ့နှလုံးခုန်နှုန်းတွေကမမှန်တော့ตาอลนเปี้ยนทันในเวทนาจีဖြစ်တယ်နှလုံးယောဂတဲ့အချို့တွေတိနှလုံးအားနေသွားတဲ့ခါဘလောက်ပြင်းထန်တဲ့ဝေဒနာကိုခံစားရလဲနှလုံးခုန်တဲ့အရာတွေမမှန်တဲ့ရဲ့ခါဘလောက်ပြင်းထန်တဲ့ဝေဒနာကိုခံစားရလဲယေရှုနားလေတယ်သင်ယောဂတွေယေရှုနားလေအဲ့မဲ့အဲ့ဒီအချိန်မှာယေရှုဘာလုပ်ရသေးလဲသိလားကားတိုင်းကိုထမ်းပြီးတော့ကရာနီလမ်းကိုရှောက်ပါမိတ်ဆွေစဉ်းစားကြည့်ပါဒီဖြစ်ရဟာပုံမြင်တစ်ခုမဟုတ်ပါတကယ်ဖြစ်ခဲ့တာပါကျမတို့ရဲ့သခင်ယေရှုခရစ်ကျမတို့ရဲ့အပြစ်များအတွက်အခြားတော့မဟုတ်ဘူးသူ့အတွက်မဟုတ်ဘူး तू အပြစ်မရှိတယ်သူ तू ဘုံစည်းစိမ်နဲ့ကျွေဝတဲ့ဖယားတမက် तू ရဲ့အတွက်မဟုတ်ဘဲကျမတို့ရဲ့အပြစ်များအတွက် तू ဟာအဲ့ဒါလောက်ထိနာကျင်ခြင်းကိုခံခဲ့ပြီကျမတို့ကြမ်းမာဖို့ရတဲ့ဟေရှာယပြောတဲ့စကားလေးသိကောင်းတယ် तू ခံရသောဒဏ်ချက်အဖြစ်ငါတို့ဒီအနာပြောက်လျက်ရှိကြပြီအာမင်ကျမတို့အနာပြောက်ဖို့ရန်အတွက်သူဒီကားတိုင်းပေါ်မှာလေးလေခြင်းကိုပြုပေးခဲ့တယ်သူရဲ့နာကျင်ခြင်းအပြင်ပြောမပြနိုင်လောက်နာကျင်ကြပြီလမ်းမှာတကူလုံးမှာအသားမရှိတော့တဲ့ကိုခန္ဓာမှာအဝတ်ကိုဝတ်ပေးလိုက်တယ်စဉ်းစားကြည့်ဘလောက်တောင်နာကျင်မလဲပြီးရပြီးဘာကိုထန်ခိုင်းလဲဆိုကားတိုင်းထန်ခိုင်းတယ်လမ်းတစ်လျှောက်မှာလူတွေစတွေးနဲ့ထွေးတယ်ပြည့်ရပြုတ်တယ်ယောမစစ်သားတွေသူ့ကိုကန်ကြတယ်ဒါမှမပြီးသွားသေးပါအဲ့ဒါကိုရောက်တဲ့ခါမှာသွေးနဲ့ထိထားပြီးတလန်းလုံးလမ်းလျှောက်လာတဲ့ကိုခန္ဓာကြီးကနေပြီးတော့အဲ့ဒီအဝတ်ကြီးကိုချွတ်လိုက်တယ်အဝတ်တစ်ခုမှမရှိတော့ဘဲနဲ့ဘာလို့လဲကားတဲ့မောမှာတန်နေရိုက်တယ်ပြင်းစွာသောဝေဒနာကိုခံရတယ်ပြီးတော့သူ့ရဲ့ကိုခန္ဓာကိုထားတဲ့အခါမှာလေကားတဲ့မောမှာပုံမှန်အတဲ့အတိုင်းမထားဘူးချောက်လေးကိုွေးပြီးတော့ထားတယ်အဲ့ဒါဘာလဲဆိုအသက်ရှူရခတ်အောင်လို့အဲသူတို့ရဲ့တတ်တဲ့ပုံစံဟာအလွန်ပင်ကြမ်းကြုတ်တဲ့ပုံစံနဲ့တတ်တာဖြစ်တယ်ပုံမှန်သိတဲ့ပုံစံမျိုးနဲ့မဟုတ်ယေရှုသည်အလွန်နာကျင်ခြင်းကိုခံပြီးတော့သိခံခဲ့ရတာအဲ့ဒီနာကျင်ခြင်းတွေအားလုံးကကျမတို့ကြမ်းမာစေဖို့ရန်အတွက်ဖြစ်တယ်ပြောပါဦးကျမနဲ့အတူငါကြမ်းမာဖို့အတွက်ယေရှုအဖို့ခပေးခဲ့တယ်ဟေရှာ52မှာဘလို့တော်မှprophet ကမြင်လဲဆို prophet ကကြုံမြင်တာဖခင်ကဘယ်လိုပြောလဲဆိုသူဒီလူမဟုတ်တကယ်တော့မျက်နာပြက်ချင်းလူသားမဟုတ်တကယ်တော့အစင်းတရေပြက်ချင်းရှိသည်ကိုအများသောသူတို့သည်အအောမိန်မောကြသည်ဖြစ်၍ဟေရှာ52အငယ်14မှာ prophet ကမြင်တယ်ယေရှုကိုမြင်တဲ့အခါမှာလူမဟုတ်တလို့မျိုးဖြစ်သွားတယ်ယေရှုကဘလောက်ထိဒဏ်ချက်တွေခံရလဲဆိုလူတယောက်ကဲတော့မဟုတ်တော့တဲ့ပုံစံမျိုးထိဖြစ်သွားခဲ့အဲ့ဒါဒီအားလုံးဟာကျမတို့အတွက်ဖြစ်တယ်တင့်အတွက်တင့်ကျမ်းမာဖို့ရန်အတွက်သူခံရတော့ဒဏ်ချက်များအပြင်ကျမ်းမာဖို့ရန်အတွက်အဲ့ဒီညမှာခဏနေကြိုက်ကျမတို့ဆူတောင်းမယ်အနာယောဂတဲ့တွေသင်ကျမ်းမာခြင်းအတွက်ယုံကြည်ပါဘလို့ယောဂပဲဖြစ်ဖြစ်နှလုံးလားသွေးတို့လားကင်ဆာလား HIV လားဘလို့ယောဂပဲဖြစ်ဖြစ်ယေရှုကတင့်ယောဂပျောက်ဖို့ရန်အတွက်ကားတယ်မမအတိခံခဲ့တယ်ဆိုရဲရအောင်ယုံကြည်ပြီးတော့ကျမတို့ခဏနေပွဲတော်မင်္ဂလာအတူတူပါဝင်ရအောင်အာမင်
ပြောပါဦးယေရှုငါကျမ်းမာဖို့ရန်အတွက်ဒဏ်ချက်တော်တွေခံခဲ့တယ်။ဒဏ်ချက်တစ်ချက်နှစ်ချက်မဟုတ်ပါဘူး။တတိယစီခြင်းနဲ့ဒဏ်ချက်အပြည့်ဖြစ်တယ်လူမဟုတ်တော့တကယ်တော့ဒဏ်ချက်တွေများစွာခံခဲ့ရတာဖြစ်ပါတယ်။တတိယယေရှုခရစ်တော်ဘုရားလေးလေပြီးခဲ့တဲ့အရာတော့ဂလာတိဩဝါဒစာခန်းကြီး၃ငယ်၃မှာထို့ကြောင့်ဖခင်ရှိတော်၌ပြည့်ညက်တရားအပြင်အဘယ်သူသည်ဖြောင့်မြတ်ရာသို့မရောက်နိုင်ဟုထင်ရှားလျက်ရှိ၏တစ်တိုင်း၌ဆွဲထားခြင်းကိုခံရသောသူတိုင်းကျိန်ခြင်းကိုခံရသောသူဖြစ်သည်ဟုကျမ်းစာလာသည်နှင့်အညီခရစ်တော်သည်ငါတို့အတွက်ကြောင့်ကျိန်ခြင်းကိုခံရသောသူဖြစ်၍ငါတို့ကိုပြည့်ညက်တရား၏ကျိန်ခြင်းမှရွေးနှုတ်တော်မူ၏ယေရှုသည်ဘယ်ရရွေးနှုတ်တယ်လဲလဲကျိန်ခြင်းထဲကနေရွေးနှုတ်တယ်အာမင်တစ်တိုင်း၌ဆွဲထားခြင်းခံရသောသူတိုင်းကျိန်ခြင်းကိုခံရသောသူဖြစ်သည်တတိုင်းနဲ့ဆွဲထားခြင်းဆိုဘာလို့လဲယေရှုဒီကားတိုင်းပေါ်မှာဆွဲထားခြင်းခံရတယ်။ဘာကြောင့်ကားတိုင်းမှာသေးတာလဲ။ကားတိုင်းဆိုတာချိန်ချင်းအမင်္ဂလာခံရတဲ့သူတွေသေးတဲ့နေရာ။ဒါပေမဲ့ယေရှုကဘာကြောင့်အဲ့ဒီကားတိုင်းမှာအသေးခံတယ်လဲ။ဘာကြောင့်ချိန်ချင်းအမင်္ဂလာခံရသောသူကဲ့သို့အသေးခံရတယ်ဆိုတော့ကျမတို့ရဲ့ချိန်ချင်းတွေကနေကျမတို့လွတ်မြောက်ဖို့ရန်အတွက်ဖြစ်တယ်။ဟာလေလုယာ။ချိန်ချင်းဆိုတာဘာလဲ။ချိန်ချင်းလက္ခဏာလေးခုနကခုကျမပြောပြခြင်း။ပထမတစ်ခုတော့စိတ်ပိုင်းဆိုင်ရာထိခိုက်ကြေကွဲခြင်း။အဲ့ဒါချိန်ချင်းဖြစ်တယ်။ကျို့လူတွေကစိတ် depression ဖြစ်တယ်အားငယ်တယ်ကြောက်ရွံ့တယ်ဆိုတဲ့စိတ်ပိုင်းဆိုင်ရာကြေကွဲခြင်းထိခိုက်ခြင်းတွေဟာဒါချိန်ချင်းကြောင့်ဖြစ်တယ်ချိန်ချင်းအမင်္ဂလာကြောင့်မလွတ်မြောက်နိုင်ဘူးမုန်းဟမ်းမြောက်နိုင်ဘူးချစ်ချင်းမြတ်တာမခံစားအောင်မုန်းတီးခြင်းဝမ်းနည်းခြင်းကြေကွဲခြင်းတွေကသူတို့ရဲ့အထဲထဲမှာအမြဲတမ်းမှကြီးစိုးနေတယ်တစ်ခါတည်းခံစားရတာမျိုးပြောတာမဟုတ်ချိန်ချင်းကြောင့်မို့လို့အမြဲတမ်းမှကြေကွဲခြင်းကပဲနေရာယူနေအဲ့ဒါချိန်ချင်းဖြစ်တယ်ဒုတိယချိန်ချင်းလက္ခဏာကတော့နာတာရှည်ယောဂါတွေယောဂါအချို့တွေကချိန်ချင်းအမင်္ဂလာနဲ့ဆိုင်တဲ့ယောဂါတွေရှိတယ်အဲ့ရဘောအများနဲ့မထနိုင်ဘူးကိုခန္ဓာအများနဲ့ချိနေနေတယ်စားတဲ့ယောဂါအချို့တွေနာတာရှည်ယောဂါတွေမပြောင်းနိုင်ဘူးလို့စေပညာကသတ်မှတ်ထားတဲ့ယောဂါတွေဟာချိန်ချင်းအမင်္ဂလာကြောင့်ဖြစ်တယ်ပြီးတော့နောက်တစ်ခုကတော့အမျိုးသမီးတွေကိုဝင်ခဏခဏပြက်ကြတာပြီးတော့နော်အချို့အမျိုးသမီးတွေကအမျိုးသမီးယောဂအချို့တွေရှိရအဲ့တော့ဒီအရာတွေကလေချိန်ချင်းအမင်္ဂလာကြောင့်ဖြစ်တယ်ကျန်းစာတွေမှာဆိုလို့ကျမတို့မြင်ရတယ်နော်၁၂နှစ်ပတ်လုံးသွေးသွန်းတာဆွဲတဲ့အမျိုးသမီးလိုမျိုးသူကဘာကြောင့်လဲချိန်ချင်းအမင်္ဂလာကြောင့်ဖြစ်တဲ့ယောဂတွေဖြစ်တယ်နောက်ထပ်တစ်မျိုးကတော့အိမ်အောင်ကွဲခြင်းချိန်ချင်းဖြစ်နေတာမိဘတို့ကလေအိမ်အောင်ကွဲတယ်ကိုလည်းအိမ်အောင်ကွဲကိုသားသမီးလည်းအိမ်အောင်ကွဲကိုမြင်းမြစ်တယ်လည်းအိမ်အောင်ကွဲဒါဆိုသေချာတယ်ဒါဟာချိန်ချင်းအမင်္ဂလာကြောင့်မြစ်တာမိသားစုထဲမှာမရှိဘူးမိသားစုထဲမှာကွဲနေကြတယ်အိမ်အောင်ဘက်ချင်းအိမ်အောင်တော့မကွဲပေမဲ့မိသားစုတွေတယောက်နဲ့တယောက်စကားမပြောဘူးဒါတွေဟာလေချိန်ချင်းအမင်္ဂလာတွေပဲဖြစ်တယ်ပြီးတော့နောက်တစ်ခုကတော့ငွေကြေးမလုံလောက်ခြင်းအမြဲတမ်းမှချီးငှားနေရတယ်ဆင်းရဲတယ်တခုခုသုံးမယ်ဆိုဘယ်တော့မှမရှိဘူးသူများကမပေးနိုင်စတဲ့အရာတွေကလည်းချိန်ချင်းအမင်္ဂလာတွေဖြစ်တယ်နောက်တစ်ခုကတော့မတော်တဆထိခိုက်မှု accident ဖြစ်တဲ့အရာတွေဒါလည်းချိန်ချင်းအမင်္ဂလာပဲဘာပဲလို့လို့ accident ဖြစ်တယ် cycle accident car accident မတော်လို့ဖြစ်တာမျိုးမဟုတ်ဘဲနဲ့အမြဲတမ်းမှဒီ accident ကကိုကိုလွှမ်းမိုးတယ်ဘာလို့လို့အမြဲတမ်းမှထိခိုက်မှုတွေရှိရဲနစ်နာမှုတွေရှိရဲဒါဟာအမင်္ဂလာတစ်ခုဖြစ်တယ်ပြီးတော့နောက်တစ်ခုကတော့ suicide spirit ကိုကိုကိုတတ်သေးခြင်းဒါမှမဟုတ်ရင်လည်းအသက်အရွယ်မရောက်ဖေးနဲ့သေးတာ premature death ပေါ့နော်အသက်အရွယ်မရောက်ခင်မှာတေဆုံးခြင်းနေတဘာဝပုံစံမဟုတ်တဲ့ပုံစံမျိုးနဲ့တေဆုံးခြင်းနေနော်အားလုံးလေးသိမှာပါနော်အဲ့တော့ဒီအရာတွေကဘာတွေလဲအမင်္ဂလာတွေကြောင့်ချိန်ချင်းကြောင့်ဖြစ်လာတယ်ချိန်ချင်းဆိုတာဘယ်ကနေလာအပြစ်ကနေကိုယ့်ရဲ့အပြစ်တော်၎င်းဘိုးဘေးတွေရဲ့အပြစ်တော်၎င်းကနေပြီးတော့ပါလာတဲ့ချိန်ချင်းနေဖြစ်တယ်ဒါပေမဲ့ယေရှုသည်ကားတိုင်းပေါ်မှာအသေးခံတဲ့အခါအဲ့ဒီချိန်ချင်းအမင်္ဂလာကိုလေယူဆောင်ပေးခဲ့တယ်ကျမတို့ကသူတတိရတယ်ကျမတို့ဒီ curse ဖြစ်နေတဲ့လောကကြီးဖြစ်တယ် curse ဖြစ်နေတဲ့လူသားတွေဘိုးဘေးတွေရဲ့အပြစ်ကြောင့်တော့လကောင်ကိုယ့်ရဲ့အပြစ်ကြောင့်တော့လကောင်ကောင်းကြီးပေးလို့မရတဲ့လူသားတွေဖြစ်တယ်ကောင်းကြီးရှိရင်ဘာလို့လို့လွယ်ကူတယ်ကောင်းကြီးရှိရင်ဘာလို့လို့မျက်နှာသာရှိတယ်ဒါပေမဲ့အမင်္ဂလာရှိတဲ့အခါဘာလို့လို့ခတ်တယ်မြေကြီးကနော်လုံးဝဒီတန်လို့ပဲမာနေတယ်အပင်ဆိုင်လို့မရအောင်မြေကြီးဆိုတာပြုတ်ပြောင်းမှအပင်ဆိုင်လို့ရမြေကြီးဆိုတာမာနေတယ်အပင်ဆိုင်လို့မရတန်လို့မာနေတယ်ကောင်းမြတ်တန်လို့မာနေတယ်ဒါတွေကဘာလဲအမင်္ဂလာတွေချို့လူတွေရဲ့အသက်တာတွေမှာတဲ့အဲ့လိုမျိုးအရာတွေကြုံတွေ့နေရမိတ်ဆွေကျမပြောပြချင်တယ်ယေရှုသည်ညီကြီးကိုလာတဲ့ခါကျမတို့ရဲ့အမင်္ဂလာအားလုံး
ဒီခုနကတော့ပြောတဲ့အမင်္ဂလာခုနှစ်မျိုးဒါအကျမ်းပြင်းမှာအခြားသောအမင်္ဂလာတွေရှိရဆိုရင်လေအဲ့ဒီအရာတွေအားလုံးကိုသူဟာယူဆောင်ဖို့ရန်အတွက်ကားတိုင်းပေါ်မှာအသေးခံခဲ့တယ် cross ဒီကျမတို့ယေရှုမပါတဲ့ကားတိုင်းဒီအမင်္ဂလာဖြစ်တယ်အဲ့ဒီအဲ့ဒီကားတိုင်းပေါ်မှာယေရှုအသေးခံတဲ့အတွက်ကြောင့်အဲ့ဒီကားတိုင်းကကျမတို့အတွက်လွတ်မြောက်ခြင်းဖြစ်တယ်ပြောပါဦးကျမတို့ယေရှုပါတဲ့ကားတိုင်းက ငါတို့လွတ်မြောက်ခြင်းဖြစ်တယ်။အာမင်။အချို့လူတွေကားတိုင်းဘာလဲနားမလဲ။ကားတိုင်းဆိုလို့ရှင်နော်ယင်ဘက်မှာဆွဲကြိုးဝတ်တဲ့ဟာလောက်ပဲတည်ထားတာမဟုတ်ဘူး။ယေရှုပါတဲ့ကားတိုင်းကသင်ကိုလွတ်မြောက်စေတာ။ယေရှုမပါတဲ့ကားတိုင်းကသင်ကိုအမင်္ဂလာပဲပေးလေ။ယေရှုပါတဲ့ကားတိုင်းကသင်ကိုလွတ်မြောက်ခြင်းပေးလေ။အာမင်။ဟာလေလုယာ။အာမင်။နမလေးနေနဲ့ယေရှုကားတိုင်းပေါ်မှာဘာလို့လဲလဲခြင်း
lin zero mudo the king yeshu go sit sit tau shu jago an tho the king di mi mi shin nai tha do wan myaw chin a chang ja shat chaw do a ya go ma mat phe lawa kat tai nai khan pi ma phaya the king i plin do lat ya ban nai thai no mu i amen yeshu di te de a kha ma a lon a shat kwe chin ne a thi khan ka ya da phit de ka dai mo ma a wup bla ne နော်ကျမတို့ဓာတ်ပုံလေးကြီးတဲ့ခါမှာတော့ယေရှုကိုနိုင်ငံပိုင်းလေးပတ်ထားပေးတာကျမတို့တွေ့ရတယ်ဟုတ်လားအဲ့ဒါဘာလဲဆိုပကြီးဆရာကကြည်မကောင်းလို့သူတတ်ထားပေးတာနော်ကျမတို့ဗီဒီယိုတွေထဲမှာလည်းဒီတိုင်းပဲဒါရိုက်တာကကြည်မကောင်းမှာဆိုလို့လုတ်ထားပေးတာဒါပေမဲ့တကယ်အပြစ်မှာတော့ယေရှုသူအဝတ်တစ်ခုမှမပါဘဲနဲ့အဆက်ကွဲခြင်းကြီးစွာနဲ့အသေးခံခဲ့ရတာဖြစ်တယ်လူတွေအားလုံးကအဲ့မှ
Ari ni ama luri alung atu bu balu le. Kaya ni le. Yesus ada zaman lu, kahai mawa ni luri uci bi piu le. Kuro, terus mati bi piu mikir le. Apa ni ada terus gu kelu tau bu. Cuma riat tak kah? Kahai mawa ni tu mienek kah luri atu cina re cina cina ramu. Ho, tu gu kaya jenis, lambiang jenis, sejauh siapa. Zgari gu piu piro tu gu cina jara piu le. Ari cuma lu, ari lu mui sekuai jenis ciuman Yesus ada kah kira. Kita mana dekat ni ramu, cuma kena pelir. Yesus ada hati bi dekat ni ramu. Yesus ada sedap bi dekat ramu le mahu. Yesus ada zaman tu jang dekat le payah mahu. Cuma lo apa itu? Asyik cakap miasa atau tuh asyik cakap kamera dekat ni le payah saja. Amin. Tapi sebetulnya mahari asyik cakap siapa le? Acho luri, ati ni betul bisa siapa sih? Ngah ati mahmuiya serva tau kira. Ngah ati mahmatiya tau meeting ni mah ngah jasin kira. Oh ngah ati mah Inhamzam ya kita, ngah ati ma belum yo pesan ni, luai dongzal lu ke pura. Saat ni macam aku alam masih siari, ati masih. Aku lesi je ni malah tu masih siari, si gam si ni ni. Tapi masih ti lah. Macam aku alam ye sejauh chen, alam tegaku Yesus ha, cupai kebi pade. Sejauh chen alam macam aku masih siro. Yesus ka macam aku tu ye mietan le, pian le, biru tengu, ari sejauh chen ni ari lumiau si chen. Amin, Hallelujah. Amin. Lepas itu luri kuku kuku di ni mah. Adi sejauh mana mah? Tengah pejeng kanhara. Macam macam apa? Peso ni deh. Yang terlalu meyabu, belum yang naik mupsi ni esok. Yesus gua cuci jenah. Kala ino gua cuci jenah. Ngah tu Yesus sejauh mana kanhara bi. Ngah udah nak terkhati lo. Sejauh bu Yesus, alam masih lo bu. Babiola esok Yesus ah. Ngah tengah tu sejauh mana gua kanhara bi. Ngah tengok bom nol ni, gua biar main kau kebi. Tengok bom aku cuci mah, sejauh cinc siro ramu. Tengah bom nol ni, tua la kau ni ada tu pade. Ame, cuma lu alam mah tadi suah sike. Cuma lu alam mah kau ni yai sike. Ame erat alam kuaca biro. Yesus tengok bom ni biar lebi bayi baby pade. Biar bawa ngah bom ah, payah ye bom si ni le. Hallelujah. Cuma lu kau lu mah, Yesus kau lu pade. Hallelujah. Nama ngan ini, Yesus bawa lele biki dale. Cuma ni tu perjuangan, semua tak kruwin kini nasakon, ngeliza cama. Tunggu di china Yesus ga, eli eli, lama shiva katni hu, jido adane cuijo romui. Anak ga, ajanu paya, ajanu paya, bejau ajanu gu sumpit romu dni. Nama ngan ini Yesus ga, cuma ru dua, sumpit cemu kange le. Cuma orang gua payah dek, lakukan buaya tu, tu sumpit cincang kiri.
ไม่สวยตีล่ะจมารู้อ่ะเลยตะเกเรนเนาะอย่างกูพยายามชิมมามายืนชาไปกองเนี่ยหลูฤทธิ์ผิดแต่กูแล้วกูไล่ดิพยายามไม่ใจดอารมณ์หลุดดิเปล่าได้อย่าดิตุ้ยได้อย่าดิจมารู้อย่าตะคู่มาพยายามกินไจ้เสียอาจารย์ไม่ใช่อะคู่มาซูดาเลยหมอโหยินน้องก็ได้อ่ะจมารู้ไปไม่กล้าจมารู้โบบี้ฤทธิ์ก็ได้อ่ะโบบี้ก็ม้งเลยสู้จมารู้เลยม้งเสียอาจารย์ไม่ใช่อ่ะบ่ ဟုတ်လားလူတယောက်တမကြိုက်သူ့ရဲ့တမကြီးတွေလို့ကျွန်တော်တို့မကြိုက်ကြတော့ဘူးဒီလိုပဲဖရားရဲ့ရှေ့မောက်မှာကျွန်တော်တို့တီကောင်လိုပဲယွန်းရှားစရာလူတွေဖြစ်တယ်လို့ပြောထားတယ်ကျမ်းစာမှာနှိုင်းထားတယ်ဒါပေမဲ့ဘာကြောင့်ဖရားကျွန်တော်တို့လက်ခံလဲဆိုယေရှုကကျွန်တော်တို့ကိုစားညှင်းပယ်ခြင်းကိုခံတော့ယေရှုဒီကားတိုင်းကိုတွားတဲ့လမ်းတစ်လျှောက်မှာညှင်းပယ်ခြင်းများစွာခံရတယ်ဂေသရှင်မဝင်မှာခရေကတ
ားတိုင်းပေါ်မှာခမီးတော်သူခေါ်တယ်အေးလီအေးလီအဲ့ဒါကတော့ဒါဟေဘဲလို့ပြောတဲ့စကားဖြစ်ပါတယ်လမရှဘာခတနီဆိုတာဘာကြောင့်ကျွန်ုပ်ကိုစွန့်ပစ်တာလဲခမီးတော်ဖရားဟာသူ့ရဲ့မျက်နာတော့ယေရှုစီရနဲ့လွှဲခဲ့တယ်ယေရှုရဲ့ပထမဦးဆုံးသူ့ရဲ့ဆုတောင်းချက်အဖြေမရတာတကြိမ်မရှိမျက်နာတော့လွှဲသွားတဲ့အတွက်ကြောင့်မျက်နာတော့ဟာသူ့ထံကနေပြီးတော့လွှဲသွားတယ်ဘာအတွက်လဲသိလားကျမတို့ရဲ့အပြစ်အတွက်ဖြစ်တယ်ယေရှုအရန်ကြေကွဲတယ်ဒါပေမဲ့တည်တဲ့အခါမှာယေရှုဒီဒဏ်ရာကြောင့်တည်တာမဟုတ်ဘူးတဲ့နှလုံးကြေကွဲပြီးတည်တာလို့မှတ်တမ်းတင်ထားတာဖြစ်တယ်ဘာကြောင့်နှလုံးကြေကွဲလဲခမီးတော်ရဲ့ညှင်းပယ်ခြင်းကြောင့်ယေရှုဆိုတာကခမီးတော်နဲ့ထာဝရကောင်းခင်မှာတသက်လုံးစိုးစံခဲ့တာခမီးတော်ရဲ့အချစ်ဆုံးသူကလည်းခမီးတော်အချစ်ဆုံးဖြစ်တယ်သူရဲ့ချစ်ခြင်းမြတ်တာကျမတို့မြင်အောင်ကြည့်ပါယေရှုကဘယ်လောက်ဒီပြောလဲဆိုခမီးတော်ငါ့ကိုချစ်တယ်လို့ငါတင်တို့ကိုချစ်တယ်အသက်ပေးလောက်နေတီချစ်တာတလောက်တယောက်နဲ့တယောက်ဒီလောက်ချစ်တဲ့သူကလွှဲသွားတယ်မျက်နှာဘာကြောင့်လဲကျမတို့ရဲ့အပြစ်တွေဘယ်လောက်တော့ယေရှုခံစားမလဲဒါပေမဲ့အဲ့ဒါတွေအားလုံးပေးဆက်ဖို့ရန်အတွက်တန်တယ်လို့ယေရှုကမြင်တယ်ကျမတို့အားလုံးခမီးတော်လက်ခံခြင်းခံရဖို့ရန်တော်ဟာလေလုယာဟာလေလုယာမိတ်ဆွေသိလားသင်ဟာခမီးတော်ရဲ့လက်ခံခြင်းကိုခံရပြီဖြစ်တယ်ယေရှုပေးဆက်ခဲ့တဲ့အဖို့ခများကြောင့်ယေရှုညှင်းပယ်ခြင်းခံခဲ့တဲ့အတွက်ကြောင့်သင်ဖျားသခင်ဒီ 100% အပြည့်အဝလက်ခံနေဆိုတာမိတ်ဆွေစိတ်ချလိုက်ပါအာမင်ပြောပါငါခမီးတော်လက်ခံတယ်ငါကောင်းလို့မဟုတ်ဘူးယေရှုညှင်းပယ်ခြင်းခံခဲ့တဲ့အတွက်ကြောင့်ဟာလေလုယာအဲ့ဒီအချိန်မှာယေရှုဟာအလွန်ပဲပြင်းထန်တဲ့ဝေဒနာကိုခံစားရတယ်အလွန်ပဲညှင်းဆဲခြင်းကိုခံရတယ်ဒီပြင်ယေရှုကဘာဖြစ်သေးလဲနံပါတ်6အနေနဲ့ယေရှုဒီဘာလဲလဲမှုပြုခဲ့တယ်လေကိုရိန္သုဩဝါဒစာဒုတိယစာအခန်းကြီး8အငယ်9မှာအကြောင်းမူကားငါတို့သခင်ယေရှုခရစ်တော်သည်စီးစိမ်ရှိတော်လဲစင်းရဲတော်မူခြင်းအပြင်သင်တို့သည်စီးစိမ်ရှိစေခြင်းဟာသင်တို့အတွက်ကြောင့်စင်းရဲခြင်းကိုခံတော်မူသောယေရှုတော်ကိုသင်တို့သိကြ၏ယေရှုဘာလုပ်ပေးလဲစင်းရဲခြင်းကိုယေရှုခံခဲ့တယ်ယေရှုကကောင်းငင်ဘုံရဲ့ရှင်ဘုရင်မွေးတဲ့အချိန်မှာဘာမှမရှိတဲ့အချိန်မှာတော့မှနေရတကာကလူတွေကလာပြီးတော့သူ့ကိုကိုးကွယ်ကြတယ်ရွှေတွေလာပေးတယ်မူရန်နေလောဘန်နေလာပြီးဆက်တရတဲ့သူမျိုးဖြစ်တယ် He is a rich man ကျွေးဝတယ်ဘာကြောင့်လဲဆိုတော့သူဟာဖခင်ရဲ့မျက်နှာသာရှိတဲ့အတွက်ဒါပေမဲ့သူတည်တဲ့အခါမှာဆင်းရဲတဲ့သူတယောက်ကလေးလို့တည်တယ်သူ့ကိုနာငယ်လေးတစ်ခုတော့မှမရှိပဲနဲ့ဝေဒနာတွေကြီးစွာခံရပြီတောက်စရာရေတောင်မရှိဘဲနဲ့ဆင်းရဲခဲ့တယ်။ရေစားတယ်လို့អော်တဲ့ခါလူတွေကသူ့ကိုបាတိုက်တယ်လေဆိုတော့ពုံးရေကိုတိုက်တယ်။ពုံးရေဆိုတာကဒီနေ့ဒီခေတ်ဆိုပင်လေရေလိုပဲစားတဲ့အရင်များပြီးတော့တောက်လိုက်တဲ့နေ့ရေကစားတာထက်ပိုစားသွားစေတဲ့ရေမျိုး။အဲဒါလောက်ထိသူ့ကိုရက်စကြအဲ့လောက်ထိသူဟာပြင်းထန်စွာဝေဒနာခံခဲ့ရတယ်။အဲ့ဒီအလုံးကဘာအတွက်လဲ။ကျမတို့စီးစိမ်ကိုခံရဖို့ရန်အတွက်
Amen. Korin do always a dudias on canico and ne coma tapure. Do we pound much in the same yeti daddy who la the nini? Then no, the ayaya night don't love the osa a mumione a sin she wait. Gondo a chin a mumione a two the pin pizz on me a jang. A muse on no mingala jesun a two the pin pizz on the jinga. Payat can tanai no movie. Amen. Tomorrow ha. Changing down poor pedaluri. Say it a luriba. I mean, Yeshua. Jamaru to sing a kanja up here, Jamaru will seize it. She's a heavy. Ayaya, and I don't love the Osa and Mumu. Osa, Weji by Sayamale Tingo, Jue was here. I mean, Weji to which you are your name alone, Babu. Go no a jit and Mumu, or say that by Sayamale, Jue worry to pissy. Ame, Jamapio Yere, a cholure, Yeshu, Mayagan, say that they makama. I mean, Yeshu, Yalare Kama, say that gowned to repilare. Yet yore do repellare, chinine do repellare, Lurigo cheap, you red do repellare. Hallelujah. Gao no gem, you mean, a two the pizzo major, and you so no mingla, Jesu ne pizzo zile. You mingla, weji mingla, and mobu, and you so. Meet us on my language, mingla shile me, gemma in my mingla shile me, see boy in my mingla shime, and you so no mingla, ne, a two the pin thing. Hey, I have pizzo zile. Hallelujah, Amen. Then will Yeshu have joy was he kid? Then will Yeshu have pain? I know to pierce the pierce. Amen. Now, so number connegaro Yeshu had tomorrow the power lele, be kid the lace way. He be or as a canny net and a go net the same passage in it. Yeshu the Piad king in Jesu or Abjan, Lu a bound or a dwell. A day can yado a queen she's a gemma. Gong a demand all night, a name and name be ma, a day can yado jump. Gown on a bone the pay ye a shitty one, Harum yinjai. A chow muga, myas, wado taro, go kate the way. Bone seasons, sansaya, do posando a shindy. Do cow widena, apit, so lingendo, yaw yami, a chow. Catano yaro go pans in way. O soro mudo payad candy. See ye no mu, aye. Ame, er ye shooty. Jesu robin loo a bound or dra a te canyado a queen. Ludari, ah, long drop. You are, they can get it. Babsy bully, Jimaro, ah, long, a daya, we are drop. You should be nudging Jimma, me at all. You should be now so ma, they get it. You should be teaching up here. Jimaro, ah, long tower, a taku yabu yan drop it. Hallelujah. A cool little shit that she needed at the bem hope. Tower at the sura. Tower gong him up. Hey, the kin, a tower at the shin yan chin pit. You could marry a ludae cocanagia, a yama, mejia, lara, period of mejupian dwelling. I may say a winning up. Tara da goyare, so ye. Tara gonging with doyare, quimuyale. Ame, or Yeshu, a jamaru gave them puyan, a thick can carry. Yeshu, a thick can jam up in jamaru tara da goyare. I may edit yaha, below nila up him a yan I'm lay. D. Lele bejan conna coos alone. Below nila up him a yan I'm lay. Jabajan Balonila Piranam, Lumiauche, Jinja Amelani Lumiauche, Piai Lekanje, Shetchachingani Lumiauche, Diari Alo Balonila Nayanamle. Yeshugo, me at the dama, Katin Pine Champion, Lekan Jonji Apia Mayanine. Josa Atomune Mayanine. Yeshu, I got him on Matilo Pure. A mo baby lo pure. A debe pile, not Alo baby dwabi. Baby dwabi pitted a tap easy at them Luro. Lura de Kube. Now, Yomji Dodua, Tara da Guyale. Jamaru down so at the Kuishi at a valley. Do go Yomji Buya. Do we get him baked a yago? Luck him poyan away. Yeshua down so. Pablo is a dia, poka de jeered, but do mamma be nine. The thing the town bailey, Yeshua tajin a tight down than babe nine mupida. Pablo let the thing the town I am nere. Yeshua could a low baked a yait a sab of yang on yare. Tajamu be do mamma be nine. A poka. Gong in bony season will soon be the loca daddy to send you a lad at the king. Najin jeans one a garima at the cane. A bit of kuma machine, Jane Jin Kayare Ludebe, Twyare garang with Twaki, and eat a baduma pokama be nine pite. A jamulu take go a port and a yariga. Payad king at Marusian, the zone hoop and yabu madame. Uma lee. Oxygen her alone port and it. Then say your mapalin and Dwabi Shuji, a yanzi jilu buduma shumna mo. The Majamaro a chainaima, a kushema, Lurang at the shukwayane, and a pajale.
ဇေးတိတ်ကြီးလို့ဘုရားကကျမတို့စီအဖို့ခမတောင်းတော့ဘူးဖြစ်တယ်ဒီလိုပဲယေရှုရဲ့ထာဝရအသက်ဟာလေအဖို့ခတိတ်ကြီးတဲ့အတွက်ဘုရားကျမတို့မတောင်းပါဘူးကျမတို့ဘုရားသခင်ပြောတယ်ငါ့ကိုယုံကြည်တော်သူကထာဝရအသက်ကိုရလိမ့်မယ်အဲ့တော့သင်အပြစ်တွေဒုစရိုက်တွေ အားလုံးကိုနောင်တရပြီးတော့ကိုရောဒီထဲမှာကျွန်တော်တို့အသက်မရှင်ချင်တော့ကျွန်တော်တို့ကျွန်မရှက်ချောက်ချင်တဲ့မှာအသက်မရှင်ချင်တော့ယောဂါထဲမှာအသက်မရှင်ချင်တော့အပြစ်ထဲမှာအသက်မရှင်ချင်တော့ဘူးဖရာသခင်နဲ့တွားလာခြင်းနဲ့ဆိုရင်ယေရှုကိုတဲ့နှလုံးသားထဲမှာဖိတ်ခေါ်ပါနေရာပေးပါယေရှုကြောင့်သိယုံတဲ့မလုံလောက်ဘူးယေရှုကြောင့်ကြားဘူးယုံတဲ့လည်းမလုံလောက်သေးဘူးယေရှုကိုတဲ့နှလုံးသားထဲမှာဖိတ်
မင်းလျော့ဖို့လုံးဝမဖြစ်သင့်ဘူးလုံးဝယေရှုရဲ့အဖိုးခါကိုမမေ့လျော့သင့်ဘူးဖြစ်တယ်ဒါကြောင့်ကျွန်တော်တို့ပြန်လဲပြီးတော့ထုတ်ပေးခဲ့တဲ့အဖိုးခါတွေအားလုံးကိုပြန်လဲကြည့်ရှုပြီးယေရှုကိုမိမိရဲ့အသက်တာနှလုံးသားထဲမှာနေရာပြေးရအောင်အာမင်